ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မလေးရှားကိုသွားမယ်ပင်တရဒေတာကန်နေဟဲဟိုးလေးစိတ်ကိုလိမ့်လဲပို့ဆောင်ခံရတဲ့ဆွေအကြောင်းအရာလေးပါရှေ့ပြည်နယ်တောင်ပိုင်းပင်တရမြို့ကဒေတာကန်20ဦးကလိမ့်လဲခံရပြီးတော့မလေးရှားကိုမရောက်ဖဲနဲ့ဟဲဟိုးလေးစိတ်ကိုပို့ဆောင်ခံရတဲ့ဖြစ်ရပ်တစ်ခုကြုံတွေ့ခဲ့ရကြောင်းဒေတာကန်တွေထံကသိရပါဗျ။အေးချက်ကရန်ကုန်ကိုခေါ်ပြီးတော့မလေးရှားလေရင်ပေါ်တင်ပေးမယ်ဆိုပြီးတော့ရန်ကုန်လေးစိတ်ကနေလေရင်ပေါ်ကိုတင်ပေးလိုက်တာဟဲဟိုးလေးစိတ်ကိုပြန်ရောက်လာကြတယ်လို့လည်းပင်တရဒေတာကန်တူကပြောပါဗျ။အဲ့ဒီဖြစ်စဉ်ဟာအခုစက်တင်ဘာလဒုတိယပတ်တွင်ကြုံတွေ့ခဲ့ရတဲ့ဖြစ်စဉ်ကိုလို့သိရပါပြီ။ပြည်ပအလုံးကန်ရှာဖွေအေဂျင့်ကတအုပ်ကိုငွေကျပ်သိန်း20ဝန်းကျင်နဲ့ရန်ကုန်ကိုခေါ်ဆောင်ခဲ့ပြီးတဲ့နောက်မလေးရှားနေရင်လို့ဆိုပြီးတော့ဟဲဟိုးကိုပြန်တမ်းမဲ့နေရင်ပေါ်ကိုတင်ပေးလိုက်တာဖြစ်ပါတယ်။ပင်တရကနေရန်ကုန်ကိုသွားတော့ကတော့ကားနဲ့သွားတာမလေးရှားမှာလားစာ10သိန်းဝန်းကျင်လောက်ရမယ်ဆိုလို့မရှိမဲ့ရှိမဲ့လေးတွေပေါင်နှံရောင်းချပြီးသွားကြတာသူတို့ကလည်းမသိဘူးလေနေရင်ပေါ်တက်ဆိုတော့ဟဲဟိုးကိုပြန်ရောက်လာတယ်လို့ဒေတာကန်တူကပြောပါတယ်အဲ့ဒီလိုတာဝန်ယူခေါ်ဆောင်သွားတဲ့အေဂျင့်ကိုဆက်သွယ်ပေးမယ်။လက်ရှိမှာတော့ဆက်သွယ်လို့မရတော့တဲ့အခြေအနေမျိုးကြုံရကြောင်းသိရပါဗျ။ပေတရာမြို့မှာအခုနောက်ပိုင်းလှိမ့်လည်မှုတွေဖြစ်ပွားလာသလိုအလေးတောက်နှိုးယူသူတွေနဲ့ခိုးယူရတဲ့ဖြစ်ရပ်တွေနဲ့မကြာခဏဖြစ်ပွားလေရှိကြောင်းဒေတာကန်တွေကပြောပါတယ်ရှင်။ဆက်လက်ပြီးတော့မပုံမတိုးပဲနဲ့ဒီနေ့အချိန်ထိရှိနေတဲ့ကျေးဇူးတော်ရှင်ကြိုင်ထီးဆောင်ဆရာတော်ဖျားကြီးရောကလပ်ကိုတင်ဆက်ပေးကြပါမယ်။ကြိုက်ထီဆောင်ဆရာတော်ဖျားကြီးရဲ့ရှုကလတ်တော်ကိုဘီလေးမျိုးကြိုက်ထီဆောင်ဖျားချေမှာရှိတဲ့အောင်ဆက်ကြဓမ္မယုံမှာယာယီဆန်ချောင်းတော်နဲ့ဝါရဲသုံးလပတ်လုံးအပူဇော်ခံသွားမှာဖြစ်ကြောင်းသိရပါဗျ။ကြိုက်ထီဆောင်ဆရာတော်ဖျားကြီးရဲ့မိကြကျဲရအဲ့ဒီလိုထားရှိအပူဇော်ခံသွားမှာဖြစ်ပြီးရှုကလတ်တော်ကိုညီမမျိုးမိမရှုရင်းမမျောပဲနဲ့ထာဝရဆန်ချောင်းတည်ဆောက်ပြီးတော့အပူဇော်ခံထားရှိသွားမှာဖြစ်ကြောင်းဆရာတော်ကြီးရဲ့ဒါယကာရင်းဖြစ်တဲ့ဦးစင်သီဟာကပြောပါဗျ။ဆရာတော်ကြီးမိကြားကဲဘူးတာရှိပါတယ်။ဒါကဝါရင်သုံးလလုံးမှာယာယီဆန်ချောင်းတော်နဲ့အပူဇော်ခံထားမှာပါ။စင်းစိန်နာတွေပါတယ်မလို့ပဲနဲ့ဒီတိုင်းပဲထားမှာပါလို့ဆိုပါတယ်။ထာဝရဆန်ချောင်းတည်ဆောက်လုပ်ဖို့ကတော့စီစဉ်နေတုန်းဖြစ်တဲ့အတွက်ဘယ်နေရာမှာဖြစ်မလဲဒီကြမသိနိုင်သေးပါဘူး။အခုယာယီဆန်ချောင်းတော်နဲ့ထားရှိမဲ့အပူဇော်ခံဖို့ကိုလည်းဆရာတော်ကြီးရဲ့တကာတကမရှင်တွေကပဲဆောင်ရွက်ကြမှာပါလို့တကောင်းကပြောပါတယ်။ကြိုက်ထီးဆောင်ဆရာတော်ဖျားကြီးအဘိဓစအကမဟာတတမဇောတိကဒစဒေါက်တာဗဒ္ဒနာပညာဒီပဟာဇူလိုင်လ22ရက်ကနေစတင်ပြီးတော့မင်္ဂလာတော်မျိုးနဲ့ဂရင်တထောင်ဆေးရုံမှာဆေးကုသမှုခံယူခဲ့ပြီးတဲ့နောက်ညာဘက်တချံလှည့်ဖြတ်တဲ့ယောဂစီးချိုအဆုတ်ဘွားပန်းရောင်ယောဂခြေထောက်သွေးလွှတ်ကြောနဲ့နှလုံးသွေးကြောချင်းယောဂဝေဒနာတွေနဲ့ဇူလိုင်လ25ရက်နေ့ညနေပိုင်း 3:28 မိနစ်အတွင်းမှာဆေးရုံမှာပဲပြန်လည်တော်မူသွားခဲ့ကြောင်းသိရပါတယ်ဆရာတော်ကြီးရဲ့ယောဂလတ်တော်ကိုဇူလိုင်လ25ရက်6နာရီမှာကြိုက်ထီးဆောင်သာသနာ့နှစ်မြေကိုပြန်လည်ပြန်ဆောင်သွားခဲ့ပြီးတော့ဆရာတော်ကြီးဟာတက်တော်88နဲ့ဝါတော်55ဝါရှိတာဖြစ်ပြီးဆရာတော်ကြီးရဲ့ယောဂလတ်တော်ကိုထာဝရဆန်ချောင်းတော်နဲ့အပူဇော်ခံဖို့အတွက်စီစဉ်သွားမှာဖြစ်ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့တရုတ်ဆောင်အေးတီတာကိုစော်ကားတဲ့သူတွေကိုပါရဂျင်စီရိုက်ပြီးပပတ်ဆက်ဆက်ပြောချမှာဆိုပြီးတော့ပြပြတ်တပါပြောလာတဲ့မင်းသားကျော်စီရဲ့ထက်ချောင်းကိုတင်ဆက်ပေးကြပါမယ်။ခုကမှဆိုရင်တော့တယောဆောင်စီရဲ့ထက်ကတယောဆောင်အေးတီတာကိုစော်ကားတဲ့သူတွေကိုပါရဂျင်ရိုက်ပြီးတော့ပပတ်ဆက်ဆက်ပြောချမှာဆိုပြီးတော့အခုလိုပြပြတ်တပါပြောလာခဲ့ပါတယ်။မင်းသားကျော်စီရဲ့ထက်ကတော့အန်ဩစရာနာမည်ကြီးမင်းဆက်ဘိုးကိုတာမန်လူတွေနဲ့ရှင်ပြီးတော့လူရွေးပွဲလှုပ်ရှားလာကြက်မပြေတာလားမသိ။ကျန်တဲ့ပြေတာမဖြစ်နိုင်နိုင်ထက်စင်းနဲ့စော်ကားပြည့်ရည်တလို့လှုပ်တာဝကြီးကြီးလှဲပါစေ။မဲအေးတီတာဆိုတာခေဆက်ဆက်ရက်တီလာတာငါတို့တုံကဆိုရင်တစင်းရရတဲ့သူနဲ့မရရသေးတဲ့လူနဲ့ဆိုရင်တစင်းရရတဲ့လူကို respect အရန်ထားပြီးစီနီယာလေးသူကအခုခေတ်ကကာအကောင်စားစီပို့ပြီးသုံးနိုင်ရင် Facebook ပေါ်နာမည်လေးရှာရင်ပဲသူတို့ကိုသူတို့ဒိတ်ဒိတ်ချင်းနိုင်ငံကျော်ထင်နေလားမသိ။မဲအေးတီတာနေရာမှာဆိုပါတဲ့ကြီးစီရိုက်ပြီးတော့ပပတ်ဆက်ဆက်ပြောချမှာပြောရင်ဒေါသကထွက်လာတယ်ဆိုပြီးတော့ရေးသားလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့လာမယ့်တစ်ပတ်အတွင်းမှာသားလေးကိုမွေးဖွားတော့မှာဖြစ်တဲ့အကြောင်းအသိပေးလာခဲ့တဲ့သီရိရှင်သန်ကြောင့်ကိုတင်ဆက်ပေးကြပါမယ်။နာမည်နဲ့လိုက်အောင်မျက်နှာလေးကရှင်သန်နေတဲ့မိသမီကျော်သီရိရှင်သန်ကတော့တစ်ချိန်ကမော်ဒယ်လောကရဲ့နာမည်ကြီးတစ်ယောက်ဖြစ်တယ်လို့တယောက်ဆောင်ကောင်းတစ်ယောက်ဖြစ်တဲ့နှုတ်ပညာလှုပ်ရှားမှုတွေလုပ်ကင်သူဖြစ်ပါတယ်။သီရိရှင်သန်ဟာအခုဆိုရင်အိမ်တော်ရှင်တစ်ယောက်ဖြစ်နေပြီးမကြခင်မှာသူမရဲ့မိသားစုဘဝကိုပိုင်ဆိုင်တော့မှာဖြစ်ပါတယ်။ရှင်သေးကိုလွှဲဆောင်ထားရတဲ့သီရိရှင်သန်ကတော့မကြခင်ချိန်မှာသူမရဲ့သားကလေးကိုမွေးဖွားတော့မှာဖြစ်ပါတယ်။သ
တိရရှင်တန်ဟာနောက်တစ်ပတ်ကြာသပြီနိစက်တင်ဘာလ22ရက်မှာသားလေးကိုမွေးဖွားတော့မှာဖြစ်ပြီးတော့မွေးဖွားမှုအချိန်တစ်ပတ်သာလိုတော့တဲ့အကြောင်းကိုသူမရဲ့လူမှုကွန်ရက်မှာရှင်းသားထားတာဖြစ်ပါတယ်။တိရရှင်တန်ကတော့မကြခင်လူလောကကြီးတဲ့ကိုရောက်ရှိလာတော့မဲ့ကလေးလေးကိုရေခုံစွာနဲ့စောင့်မျှော်နေရရှိတာဖြစ်ပါတယ်။တိရရှင်တန်တရားသားလေးကိုအခက်ခဲမရှိအဆင်ပြေချောမွေးစွာမွေးဖွားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့ဖခင်ကြီးလိုချင်တဲ့သိန်းဆယ်ချီတဲ့နိုင်ကိုချက်ကျဲဆိုသလိုဝယ်ယူပြီးတော့လက်ဆောင်ပေးခဲ့တဲ့နီဆန်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ Facebook ဆယ်လီတယောက်ဖြစ်တဲ့နီဆန်ကတော့ဟာသားဗီဒီယိုတွေကိုရှိုက်ကိုရင်နဲ့ပရိသတ်တရားအားပေးမှုကိုရရှိထားသူတယောက်ဖြစ်ပါတယ်။ကိုယ်တိုင်ကလည်းခက်ခဲကြမ်းတမ်းတဲ့ဘဝကလာရသူလို့သူတစ်ပါးပေါ်ညှာတာတက်ပြီး view site တက်တဲ့နီဆန်ဟာအလွတ်တန်းတွေကိုလည်းမကြာခဏဆိုသလိုပြုလုပ်လို့ရှိတာဖြစ်ပါတယ်။မိဘအပေါ်အရန်တိတက်လိမ်မာတဲ့နေဆန်ဟာဒီနေ့မှလည်းသူ့ရဲ့အဖေဖြစ်ခြင်းနဲ့ဆန္ဒတခုကိုဖြည့်ဆည်းပေးလာခဲ့ပါတယ်။နေဆန်ကတော့ဖခင်ကြီးလိုချင်တဲ့သိန်းဆယ်ချီတန်တဲ့နိုင်ကိုချက်ချင်းစွန့်သလိုဝယ်ပြီးတော့လက်ဆောင်ပေးခဲ့ပြီးဖခင်ရဲ့ဆန္ဒကိုဖြည့်ဆည်းပေးခဲ့တာဖြစ်ပါတယ်။နေဆန်ကတော့သူ့တာဖာရဲ့ပျော်ရွှင်ကြည်နူးပွဲပေါ်ရိပ်လေးတွေကိုသူ့ရဲ့ Facebook စာမျက်နှာမှာဝေမျှပြီးတော့ပရိသတ်တွေကိုအပျော်ရင်ဝေမျှခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဂရင်ပေါ်မှာအပီကျန်းထားတဲ့သူမရဲ့လှတပ်ပုံတွေကိုခြားပြလာတဲ့တိယုတ်ဆောင်သုံးဆက်ချောင်းကိုတင်ဆက်ပေးကြပါမယ်။တိယုတ်ဆောင်သုံးဆက်ကတော့ချစ်စရာကောင်းတဲ့သူမရဲ့အမှုရာတွေနဲ့တူပရိသတ်တွေကိုဖန်ဆားထားပြီးတော့ဆက်ကားတွေမှာအကောင်းဆုံးတိယုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုဒီကနေ့တိုင်အခိုင်အမာပြေဝရရှိထားသူဖြစ်ပါတယ်။တိယုတ်ဆောင်သုံးဆက်ကတော့အခုချိန်ကာလမှာဆိုရင်ကြော့ညာတွေကိုရိုက်ကွင်းရင်လှတပ်ပုံတွေနဲ့ရိုက်ကွင်းရင်လည်းဘဝကိုအေးအေးချမ်းချမ်းဖြတ်တန်းနေတာဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တိယုတ်ဆောင်သွန်ဆက်ကဂရင်ပေါ်မှာအပီကျန်းထားတဲ့သူမရဲ့အလှတပ်ပုံတွေကိုခြားပြလာခဲ့တာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ရှောင်းတိုင်းဒေသကြီးတာမွေမြို့နယ်မှာစစ်ကြဆေးပြားတွေနဲ့ဂွင်းဆက်တရခန့်ကိုထပ်မံဖမ်းဆီးရမိတယ်ဆိုတဲ့အကြောင်းအရာလေးပါ။စက်တင်ဘာလ12ရက်နေ့ကစက်တင်ဘာလ12ရက်နေ့3နာရီခွဲအချိန်မှာမွေရဲ့ဆေးဝါးဖမ်းဆီးနှိမ်နေရေးတပ်ဖွဲ့ကတပ်ဖွဲ့ဝင်တွေပါဝင်တဲ့ပူပေါင်းအဖွဲ့ဟာတပ်တွေရင်းနဲ့အတူတာမွေမြို့နယ်မြတ်တညွန်ရက်ကွန်းခေမာသီရိလမ်းမှာတော်စင်ထက်မှောင်းနေပြီးဝင်းစင်ဖြိုးလိုက်ပါလာတဲ့ဂျက်ကားအမျိုးအစားမော်တော်ယဉ်ကိုရက်တက်စစ်စင်းရှာဖွေရမှာဝင်းစင်ဖြိုးလွှဲထားတဲ့ကြောပေါ်ရင်တွင်ကနေစစ်ကြွယူသွန်စီပြအပြား9000ဒေသကာလပေါင်စီတံပိုးငွေကျပ်3500နဲ့လက်ကင်ဖုံနှလုံးလုံးကိုတွေ့ရှိသိမ်းဆည်းရမိခဲ့ပြီးညနေ9နာရီချိန်မှာအဆိုပါစိတ်ကြွရုပ်သွန်စီပြရောင်းချသူမောင်ကြီးကိုမင်္ဂလာတော်မျိုးနဲ့ပလဲမျိုးတဲ့ပလဲ3ရက်ကွယ်အင်ဂျင်လမ်းမှာရှိတဲ့၎င်းမှာရနေထိုင်တဲ့နေအိမ်တွေကနေလက်ကင်ဖုံတစ်လုံးနဲ့အတူဖမ်းဆီးရမိခဲ့တဲ့အတွက်ဝေစင်ဖြူ24နဲ့သော်စင်ထက်35နဲ့မောင်ကြီး42နှစ်တို့ကိုတာမွေမျိုးမရေစကန်မှာငွေရဲ့စေဝါနဲ့စိတ်ပုံပြောင်းလဲစေတဲ့စေဝါများဆန်ရဥပဒေအရအမှုဖွင့်အရေးယူထားတာဖြစ်ပြီးဝင်းဆက်တွေဖော်ထုတ်လျက်ရှိကြောင်းဝင်းဆက်ဖော်ထုတ်လျက်ရှိကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့အပြာရုပ်ရှင်ကိုတနားကြီးကြည့်ပြင်ဒေါ်လာ20ပေးမယ်လို့ကုမ္ပဏီတစ်ခုကကန့်လန့်နေဆိုတဲ့အကြောင်းအရာလေးပါ။မကြသေးမီကဗြိတိန်နိုင်ငံသား900ကိုင်လုံးဟာအပြာရုပ်ရှင်ကြည့်ဖို့အလောက်ဆက်တွေကိုအသုံးပြုခဲ့ကြောင်းဝန်ခံထားပေမဲ့ပုံမှန်အားဖြင့်တော့အလုံးလုံးနေပြီးတော့ကြည့်နေစဉ်မှာညဉ့်ညမ်းရုပ်ရှင်ကြည့်တာဟာတော်တော်လေးကိုစိတ်နှောက်ယှက်ဖြစ်စေနိုင်ပါတယ်။ဒါပေမဲ့ကုမ္ပဏီတစ်ခုကတော့ညဉ့်ညမ်းကားကြည့်ုံနဲ့အခကြေးငွေရစီနဲ့ထူးခြားတဲ့အခွင့်အရေးကိုပေးဆောင်ခဲ့ပါတယ်။ Baby Bear ဟာအွန်လိုင်းညဉ့်ညမ်းဗီဒီယိုတွေကြည့်ရှုတာနဲ့အချက်လက်နဲ့ data တွေစုဆောင်းဖို့အတွက်တနာယီကိုကန်ကောင်းသူတက်ဦးဖြစ်ပြီးတနာယီမှာကန်ကောင်းသူတက်ဦးကိုဒေါ်လာ20 15ပေါင်ပေးစီလိုပြီးနေအနေအထားကြာချိန်အမျိုးသားနဲ့အမျိုးသမီးအချို့စပင်းအယောင်ကာလာနဲ့ဘာသာစကားစာရာတွေကိုစုဆောင်းတာဖြစ်ပါတယ်။အဲ့နောက်မှာအဆိုပါ data ကိုညဉ့်ညမ်းဗီဒီယိုတွေမှာသဘောထားကိန်းကဏ္ဍတွေအကြောင်းအတွင်းကြကြအစီအကံစာပြုလုပ်ဖို့အသုံးပြုမှာဖြစ်ကြောင်းဖော်ပြခဲ့ပါတယ်။အလို့ကြောင့်ညာတစ်ခုကညဉ့်ညမ်းကြည့်ဖို့အခကြေးငွေရခြင်းသလားဒါဆိုရင်တော့ babybear.com ဟာတဲ့အတွက်ပြည့်ပြည့်စုံတဲ့လုပ်တစ်ခုရှိပါတယ်။ကျွန်ုပ်တို့ဟာပွန်းရဲ့တွင်မိုက်ကိုနက်နက်ရှိုင်ရှိုင်ထိုးစင်နေပါတယ်။ပြီးတော့ဒါကိုလုပ်ဖို့တင့်ရဲ့အကူအညီလိုပါတယ်။ညဉ့်ညမ်းသူတေသနာရဲ့အကြီးအကဲအခန်းကဏ္ဍအတွက်ရှောက်ထားသူတွေဟာအိမ်မက်အခန်းကဏ္ဍအတွက်သွားရောက်ဖို့အသက်22နှစ်နဲ့အထက်ဖြစ်ဖို့လိုအပ်ပြီးတော့ပမာမှာရှိတဲ့မိသီးနေရာမှာရှိသည့်ဖြစ်စဉ်အရေးမကြီးပါဘူး။အမည်အီးမေးလ်နဲ့လက်ရှိအလုံအကိုင်းအခြေအနေမျိုးရိုးရှင်းတဲ့အသေးစိတ်အချက်တချို့ကို babybear.com website မှာဖြည့်သွင်းရမှာဖြစ်ပါတယ်။ babybear က content creator အကြီးအကဲကတော့ညဉ့်ညမ်းရုပ်ပုံညဉ့်ညမ်းစာပေဟာကမ္ဘာတဝန်းကဘီလီယံပေါင်တန်တဲ့လုပ်ငန်းတစ်ခုဖြစ်ပြီးတော့လက်တွေ့ဘဝနမူနာတွေကနေပို့ပြီးတော့လေ့လာသင်ယူဖို့စိတ်ကူးတွေထွက်ပေါ်လာခဲ့ပါတယ်။လူများရဲ့ညဉ့်ညမ်းအကြိုက်များကိုမျှတစွာကူစားပြုမှုဖန်တီးဖို့ထိတ်တန့်ကြည့်ရှုမှုဗီဒီယိုတရားမှာအဖြစ်များဆုံးလက်အနေထားတွေကိုရှာဖွေဖို့
ကျွန်တော်တို့ရွေးချယ်ခဲ့ပါတယ်လို့ဆိုပါတယ်တရုတ်ဆောင်တည်းရဲ့အခမ်းကဏ္ဍမှာပါဝင်တရုတ်ဆောင်ရတဲ့အမျိုးအစားတွေအောက်ကစင်အရင်အတွက်နဲ့ဖုံးကွယ်ထားတဲ့အင်္ဂါစိတ်ပိုင်းတွေလိုမျိုးစိတ်ဝင်စားစရာကောင်းတဲ့စာရင်းစရာတချို့ကိုကျွန်တော်တို့လေ့လာနိုင်မယ်ဆိုတာသိကြပါတယ်လို့ဆိုပါတယ်ဒီကမ်းလှမ်းမှုအတွက်ညဉ့်ဉန်းကြီးရှုသူတွေနဲ့အတူလူ18ရာခိုင်နှုန်းဟာဆိုရှယ်မီဒီယာကိုကြီးရှုဖို့ဝန်ခံခဲ့ပြီး15ရာခိုင်နှုန်းကသူတို့ရဲ့ချစ်သူတွေကိုချက်ချင်း message ပို့ခဲ့ကြောင်းသိရပါတယ်